อารมณ์แม่มิงลาวะผมยังมาเฟซบุ๊กเป็นในยูทูบชาแนลกันนี่เบียบยันเลยจูจูไลบารีมันมีเจนที่ยาบีเนี่ยลองหันจีมาเอเมจูน่าไลฟ์ผุดจูใจเนี่ยแล้วคู่ละบาร์เนี่ยเล็บอยู่ชาเรตุเรศิตโลเอเมจูคู่บิดคู่ที่สาวนั้นเนี่ยตุเรศิตจะจ้าบารีอากูฟิโอรีเรามาร้องกับอาจารย์ UFC แชมเปี้ยนที่เอาพิลาวุสเรเอเมจูคู่กูพิจิบีเนาะดูดิอาเอเมจูคู่กูสาดเจมุจูจ้าลาเร UFC แชมเปี้ยนคาบีเอจังกูจะสบิดอมาพิบารีคาบิเอ็นเมื่อปีสองร้อยคาบินามาโกมิดเป็นผู้บริรัชานังเอ็มยุกันลิตเตอร์มีมาวิพากษ์เกล็ดคาบิฮะพากินผิดตัวโปรเฟชชั่นแนลจะขยันทำงานจีเอ็นดีเก็บผิดสูบผิดทางมือเอามาจีบยันลากันตัวที่ผู้บริจันนังเอ็มเงยบัวยังขมุริกาคาบิจะอายนี่ผิดลากันบีอากุโลชงบัวมิชิกับบาจอยูเอฟซีแชมเปี้ยนที่ผิดทางสิเกราบะคาบิฮะที่เอาไว้จำไว้นั่งสักกูไปทุ่ดตะเคบีชิบวยกูเลทูอันนายยูเกบีจำไว้อารมณ์กูรอแต่เอ็มเนี่ยอันนายยูเกราผิดบริถ้าไม่แม้แต่ชาติเพื่อมาหรอกคาบิเอวัฒนาคุเลชิลุนีบาดีเอคาบิโกจะขยิบมาพิจารณาดูดิยานสุเมะตัวเนยนี่แต่งไว้มาหรอกคาบิฮะบอลงอังกษาโกเช่นเมียนูดูที่ยาวพิบิยอบอลงโกจวนจริงๆสกัดซานไอเนดูพิเลตแต่แม้เช่นแค่ทายาราบะคาบิฮะลุงเอเซลาบอกว่าจริงๆแต่เมื่อที่คุมอเมริกันจะขยิบมาจัสตินกิฟก็อันนายชิเกะเป็นปีมายูเอฟซีจูวังานีที่ยังเว้นอันนายูเกะได้ตัวพิบารีไอริเซงเรก้าคาบิฮะนัทตัววัฒนาปายาบอลงอังกษาโกโปรเฟชชั่นเนจจะกษาบูดะจูซาพิเซนิเกะราเบพิบารีไอริกาลาเกเรก้าตั้งเงินเนี่ยตัวบอลงกษาเนี่ยวิโอไฟลี่ฮะลูโมกุยันที่บอมาเมจักนะจะลาลิชิเกะบารีจากเย่เอซิมิเลนกันวิ่งกษาตมาจีซีทอฟเนตตัวยูไนเต็ดอาร์เรอิมเรปมาบอลงกษาเกเรตันฮะคาบิยะปริตันิจารมายีเบนซาลูบิอมยาตัวเกบารีအခုအချိန်မှာတော့ကမ္ဘာကျော် UFC ပြိုင်ပွဲရဲ့အထင်ကြီးတက္ကသိုလ်သမားဖြစ်ခဲ့မှုတဲ့ကာဘေဟာဘောလုံးလောကတွေကိုကစားသမားဖြစ်နေဝင်ရောက်လာခဲ့ပါပြီ။ရုရှားတတိယတန်ကလတ် FC Legion Dynamo အသင်းကရုရှားကုံဆောင်တက္ကသိုလ်သမားကြီးကာဘေကို Professional စာချုပ်ချုပ်ဆိုလိုက်တာကြောင့်သူ့ရဲ့အိမ်မက်တွေကအမှန်တကယ်ဖြစ်လာပြီလို့ဆိုရမှာဖြစ်ပါတယ်။FC Legion အသင်းရဲ့ဥက္ကဋ္ဌဖြစ်သူကတော့ကာဘေကိုခေါ်နိုင်ခဲ့တာနဲ့ပတ်သက်ပြီးကာဘေကအလွန်ထူးချွန်ထက်မြက်တဲ့ကစားသမားတူဖြစ်တာကြောင့်အခုလိုသူ့ကိုအသင်းရဲ့တရားဝင်ကစားသမားဖြစ်ခေါ်လိုက်တာဖြစ်ပါတယ်လို့ပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့ရာသီကရုရှားတတိယတန်ကလပ်မှာအဆင့်၄နေရာရရှိခဲ့တဲ့ FC Legion အသင်းရဲ့တာဝန်ရှိသူတူကကာဘေကိုခေါ်နိုင်ခဲ့ကြောင်း Social Media Instagram ကနေတစ်စက်ကြေညာချက်ထုတ်ပြန်ခဲ့တာပါ။အဆိုပါထုတ်ပြန်ကြေညာချက်မှာပြုံးပြောင်းနေတဲ့ကာဘေကိုတွေ့နိုင်မှာဖြစ်ပါတယ်။ဒါပြင်ကာဘေဟာဒီနေ့အစောပိုင်းက Match TV နဲ့ရုပ်သံအင်တာဗျူးတစ်ခုမှာဘောလုံးအကစားဟာကျွန်တော်ရဲ့အိမ်မက်တီတွေကတခုအပါဝင်ဖြစ်ပါတယ်။ပြီးတော့ဘောလုံးဆိုတာကျွန်တော်အတော်တော်အကစားလောကရဲ့အဘယံတစုဖြစ်တယ်လို့ပြောကြခဲ့ပူပါတယ်။တကယ်တော့ကာဘေဟာဘောလုံးလောကနဲ့မဆိုင်သူတူပဲဖြစ်ပါတယ်။ Real Madrid အသင်းရဲ့အမကန်ပရိသတ်တူဖြစ်ပြီးအခုလက်ရှိဂျူဗင်နဲ့အသင်းရဲ့ကျယ်ဝှက်ကစားသမားကြီးဆီယိုနယ်ဒိုနဲ့ယင်းနှီးတဲ့ဆက်ဆံရေးရှိသူဖြစ်ပြီးဆီယိုနယ်ဒိုရဲ့ပရိသတ်တူလည်းဖြစ်ပါတယ်။ဆီယိုနယ်ဒိုအပြင်ဘရာဇီးတိုက်စစ်မှုရိုနယ်ဒိုရဲ့ခြေစွမ်းကိုလည်းတိုက်နှစ်သက်တယ်လို့ဖွင့်ဟပြောကြားခဲ့ပူပါတယ်။သူရဲ့အိမ်မက်တီအမှန်တကယ်ဖြစ်လာဖို့ FC Legion အသင်းနဲ့စာရုပ်ထုတ်ဆိုနိုင်ပြီးရဲ့နောက်ကာဘေတယောက်ဘယ်အတိုင်းနာထိခီးရောက်သွားနိုင်မလဲဆိုတော့စောင့်ကြည့်သွားရမှာဖြစ်ပါတယ်။အသက်33နှစ်အရွယ်ဆိုတော့မျက်ခင်းစိမ့်တွေပေါ်မှာကျင်လဲဖို့ဆိုရင်အနည်းငယ်အချိန်နှောင့်နေပြီလို့ဆိုပေမဲ့ငွေကြေးအတွက်ဆိုတာတည်းဝဒနာကြောင့် professional လုပ်ငန်းတစ်ခုကိုစတင်မဲ့ကာဘေအတွက်ဆိုရင်တော့ဖီးယားကင်းနေမယ်ဆိုတော့အသေးချာပါပဲ။ဒါကြောင့်မလို့မကြခင်ရပိုင်းအတွက်မှာပဲရှုံးပွဲမရှိ UFC Fighter ကြီးကာဘေရဲ့ကစားဟန်တွေကိုမြင်တွေ့သွားရတော့မှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျမတို့ရဲ့ဗောမြမာ channel ကနေပြီးတော့အခုလိုမျိုးအကစားနဲ့ပတ်သက်တဲ့စိတ်ဝင်စားစရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးမှာဖြစ်လို့ပရိသတ်များအားလုံးစောင့်မျှော်ရှုစားအားပေးနိုင်ပါတယ်။